ကျွန်တော်တို့ကဒီမှာဆိုရင်ရဖမ်းပြီလို့ရှိရင်ဒါဆက်ရုံမှာ Migu, ဒီကိုတန့်ဆိုင်တဲ့စာဖတ်တဲ့အောက်ဆိုင်တန့်ဆိုင်တဲ့စနစ်မူလတဆိုင်ရပါတယ်သူတော့မတုံးတဲ့နဲ့ကြောင်းကြောင်းကြောင့်မတုံးခဲ့ဘူးမတုံးခဲ့တဲ့အတွက်ဒီမှာဆိုရင်ဒါစာဖတ်တဲ့အောက်ဆိုင်လည်းပါမယ်ဒီပြဖမ်းတဲ့လေတခါတည်းချိုးရင်းတဲ့ကောင်မှာစာလုပ်ပစ္စည်းတွေမသေးတဲ့နဲ့ခေါင်းနဲ့မျိုးအမဲတွေထွက်ပါတယ်အဲဒါမျိုးတွေရှိခဲ့ပါတယ်ဒါဒါမပြုတ်ခင်မပြုတ်ပြင်
Sajo power, Sajo, yeah, no, 13900 never. Now, emission control, line hour, my teacher line hour. Sajo nitrogen oxide, and no two precious in the potential with the denitration system. Now, power, and the mother, and not on that. Now, Migune, Yari, Bala, my Piafan, my Piafan, my determined children is basically out of the variable. Now, Piafons and Pine, you are a Pine Yama, no Pine, you can have Yahadu, Yavron, who are a ကိုပြမှာဒီမှာအိတ်ကဆက်နဲ့အိတ်ကပါလေအဲချုပ်တွေပဲဒီမှာဟောဒီစီဒီဟောဒီဘီလမ်းစက်ရအောင်အလုံးကားကြီးလာပါလေဒါပေမဲ့ဖောက်သေးပါလေနော်ဒါပေမဲ့သေးပါလေဟောအိတ်ကပြရအောင်လေဘီလမ်းစက်နဲ့ချမ်းပြပါလေအဲဒီအတွက်ကတော့ဝင်းထားတာနဲ့မှာဒီထွက်ရှိလာတဲ့ front edge ဘီလိုပစ္စည်းကိုနော်ဟိုကန်ထရက်ပေးထားပါလေနော်ထွက်ရှိလာတဲ့ဒီပြားတွေကိုတန်းတန်းလေးတောင်ဝိုင်းနဲ့ရောက်ပါလေဝင်းထားတာမ